တုန်တင်ခြင်းနဲ့ပတ်သက်ပြီးတော့ဟေဘရဲလို YARAH ယာရာเนาะယာရာပြောပါအောင်ယာရာโอเคယာရာဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင်ညွန်ပြတော့လို့အဓိပ္ပာယ်ရတယ် point out လုပ်တယ်လို့အဓိပ္ပာယ်ရတယ်အဲ့တော့သူ့ကိုမြားပစ်တဲ့အခါတွေမှာလဲသုံးတယ်เนาะယာရာဆိုပြီးတော့သုံးတယ်မြားပစ်တာမြားပစ်တဲ့အခါမှာသင်ဟာသင်ရဲ့ target တစ်ခုစီကိုသင်ရဲ့မြားကိုရောက်အောင်ဖလွပ်လိုက်တာဖြစ်တယ်လားရရှိတယ်ရည်ရွယ်ချက်ရှိတယ် point ကိုရောက်အောင်ပြစ်လိုက်ခြင်းဖြစ်တယ်ဒီလိုပဲဖခင်ကကျမတို့ကိုတွန်တင်ပေးတယ်ဆိုတာဖခင်ကဘေးလမ်းကိုတွားရမလဲဘေး direction ကိုတွားရမလဲသူ့မှာရည်ရွယ်ချက်ရှိတယ်တယောက်နဲ့တယောက်ဖခင်ခင်ထားထားတဲ့ရည်ရွယ်ချက်တွေမတူတူးချင်းစီတိုင်းအတွက်ဖခင်ခင်မှာလာရရှိဖခင်ကတင်ပေးတဲ့အခါမှာအဲ့ဒီလာရကိုရောက်အောင်ဖြစ်လွတ်ခြင်းအဖြစ်သုံးသင်ပေးတာဖြစ်တယ်။ဘုရားခင်ကြီး information ပဲပေးမှာမဟုတ်ဘူး။တင့်ကိုဘာလို့မလဲသိလား။အဲ့ဒီလာရတွေကိုရောက်အောင်ပြစ်လွတ်မှာဖြစ်တယ်။ဝါ။ဒါကြောင့်ကျွန်မပြောမယ်။ဘုရားတင့်ကိုတင်ပြီးဆိုရင်ဘုရားရဲ့တင်သွန်တင်ခြင်းထဲမှာတင်ရှိနေတယ်ဆိုရင်တင့်ရဲ့ပန်းနိုင်ကိုမရောက်မှာစိတ်ကိုပူစရာမလိုဘူးဖြစ်တယ်။ဒီမှာရောက်ချင်မှုဆိုရင်တော့ဖခင်အတင်းတင်းကိုလှုပ်လိုက်မှာဖြစ်တယ်။ဒီဖခင်ကပူဂျင်းရဲ့ပန်းနိုင်ကိုဖခင်ကအရောက်ပို့ပေးမှာ။ဘာဖြစ်လဲဆိုတော့သူကအကောင်းဆုံးတုံ့တန်ပေးတော်သူဖြစ်တယ်။အဲ့တော့ဖခင်ကကျမကိုဒီဒီပဲမရှိဖခင်เจ้าမှာရောက်ရှိစေတာအเจ้าမဲ့မဟုတ်အနာဂတ်မှာတကယ် international ဆင်ရှိတယ်เนาะပညာနဲ့လှုပ်ဆောင်တဲ့အရာတွေဖခင်ကတိလာဖို့ရန်အတွက်ဘယ်လို conference တွေလုပ်ရမလဲဘယ်လို season တွေဆွဲရမလဲဘယ်လိုနိုင်ငံခြားသားတွေနဲ့လက်တွဲလုပ်ရမလဲနိုင်ငံခြားသားတွေကိုဘယ်လိုမျိုးစကားပြောရမလဲအင်္ဂလိပ်လိုဘယ်လိုပြောရမလဲအားလုံးဖခင်ကသွန်သင်တာဖြစ်တယ်အာမင်အဲ့တော့ဖခင်ကဒီသင်ကိုရည်ရွယ်ချက်ရှိရှိသွန်သင်နေတယ်